တနင်္ဂနွေနေ့ပွဲသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ15ရက်ကနေ21ရက်နေ့တော်တွင်မှာဘဝလမ်းကြောင်းကံတင်လန်းတဲ့အောင်မြင်မှုလမ်းကြောင်းတွေကိုဖန်တီးဖြစ်ပေါ်နိုင်တဲ့အနေအထားရရှိတယ်စူပေါင်းတွဲပဲလုပ်တဲ့လုပ်တွေချိုးဖိနိုင်တယ်မိကောင်းဆွေကောင်းထောက်ကူရမယ်လုပ်ငန်းမရှိသူလုပ်ငန်းရ၍လုပ်ငန်းရှိသူလုပ်ငန်းထွက်တတ်မယ်အခက်ခဲကြားထဲမှာရှင်သန်ရင်းထူးခြားတဲ့ထွက်တတ်မှုရလာမယ်အခြေအနေပေးတဲ့အပေါ်မှာမှီးထိတ်လောက်ကံရင်အောင်မြင်မှုလမ်းကြောင်းတွေကိုပေါ်ပေါက်လာနိုင်တယ်လူတော်နဲ့တယောက်ကူညီတဲ့အနေအထားလေးတွေချုပ်တွေ့ရမယ်အခက်ခဲကိုရှင်းဆိုင်ဖြေရှင်းနိုင်တဲ့အနေအထားလေးတွေရှိနိုင်မယ်ဝေးကွာနေသူတွေနဲ့ပြန်ပြီးတော့ဆုံတွေ့မယ်အခြေမြတာရေးကောင်းခြင်းကိုပြွေပြေသူတို့ကကျုံလိမ့်မယ်။15ရက်နေ့ကကောင်းသောကံဖွင့်တယ်။ဓနသိတိနဂတ်စမ်းရှင်တယ်။ည9:44ရက်နေ့ဇန်နဝါရီ33အတွက်မှာငွေကြေးကန္တာအတွက်ကောင်းတဲ့ဓနသိတိစီရင်နေလောက်နိုင်တယ်။16ရက်နေ့ကတစ္ဆာမဲ့တဲ့သူတွေနဲ့တွေ့တတ်တယ်။ခရီးမတီတဲ့သူတွေနဲ့တွေ့တတ်တယ်။စုံကန်ဒီကြမှာတပိုင်းတစားဖြစ်တတ်တယ်။18ရက်နေ့မှာထူးခြားသောကောင်းခြင်းကံတွေရှိမယ်။အဲ့ဒီနေ့ဟာအတိုက်ခံနေကြတဲ့ထိုးပေါက်ပြီးကောင်းတဲ့နေ့အဲ့ဒီမှာကုသိုလ်ကောင်းမှုတစ်စုံတရာလုပ်ပါလာပြည့်နေ့ဖြစ်တဲ့16ရက်နေ့မှာလက်ချက်လေးပဲအဲ့ဒီနေ့ညမှာဖျောင်းတဲ့ဖြူတစ်တိုင်ဖျားပူဇော်ပြီးကုသိုလ်ကောင်းမှုပြုပေးပါအဲ့ရက်မှာအတိုက်ခံများတတ်တဲ့19ရက်နေ့မှာအသွာလာနေတဲ့ကျူးဆက်ရမယ်မတော်တဆထိခိုက်မှုတွေကိုကျူးဆက်ရမယ်နေ့ဖြစ်တယ်အဲ့ဒီတနေ့တာကာလတော်တွင်မှာအရှင်းမြောင်ရက်ကုန်တည်သွားစေနဲ့ဖြစ်တတ်တဲ့အထူးသဖြင့်ညနေ3:00-4:00ခွဲကြမှာအသွာလာနေတိုင်းထူးဖြူကင်းဆက်ရမယ်။20ရက်နေ့မှာရက်တန်တဲ့လူတွေပြန်လဲစတင်နိုင်တယ်။အရေးပါတဲ့စာရွက်စာတမ်းကိစ္စစကားပြောဆိုမှုအောင်မြင်မယ်။အခက်အခဲကြုံလွားနိုင်မယ်။21ရက်နေ့မှာရက်တန်တဲ့လူတွေစတင်ခြင်းအခက်အခဲအလုံးကိုကြော်လွားခြင်းဘဝတိုးတက်ခြင်းရဲ့နှစ်သာရကိုဆောင်ရွက်ဖန်တီးနိုင်တဲ့နေထားရှိတယ်။တနင်္လာနေ့ငါနေ့သောကြနေ့မွေးသူတွေကောင်းကျိုးပေးမယ်။ဇာသာပတိနေ့စနေနေ့မွေးသူများကြောင့်စိန်နောက်ရှက်ဖြစ်မယ်။3-6ခုကဏ္ဍနေ့ကျိုးပေးတယ်။အပြာရောင်ပန်းရောင်နိုးနေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်နိုင်တယ်။လာပြည့်နေ့နဲ့ငါနေ့နဲ့တိုက်ဆိုင်တဲ့18ရက်နေ့စက်တဘာညနေ3:00ချိန်မှာဇီးပေတပင်ရဲ့အရှိတောင်ကခိုင်းကိုဖြတ်ပြီးတော့ရှဲလက်မလျာဖြောက်ခောက်ခွာရွှေရောင်သုတ်ပြီးတော့လက်ပွေစီတဲ့ဆောင်ဖြစ်ဆောင်မှာဈေးရောဈေးရောက်ဈေးခေါ်ကောင်းတဲ့ဆောင်ဖြစ်ကိုဆောင်ယူပေးပါတို့ကြတဲ့ကောင်းခြင်းကံတွေရရှိလာပါမယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ15ရက်ကနေ21ရက်နေ့အတွင်းမှာကောင်းသောကံနဲ့တွတ်တက်မှုလမ်းကြောင်းတွေပေါ်မယ်ဥတည်ချက်ပြောင်းပြီးလှုပ်တာကတွတ်တက်မယ်ခရီးကိစ္စတွေကြံ့ကြာနေမှုတွေအားလုံးစင်ပြေသွားနိုင်မယ်ငွေကုန်ကြေးကျများတတ်တဲ့အပြောင်းအရများတတ်တဲ့ခရီးသွားလှုပ်ရှား၍ကိုယ့်ရဲ့တွတ်တက်မှုကံပွင့်တယ်မိဘအကြီးအကဲအတွက်ကျန်းမာရေးအတွက်နည်းနည်းစိတ်ပင်ပန်းရတဲ့ကာလဖြစ်တယ်ဒီကာလအတွင်းကာလရှည်ကြစုဆောင်းထားတဲ့ငွေတွေကိုလည်းသုံးဆွဲရတတ်တယ်။ရပိုင်ခွင့်ငွေကြီးတွေလည်းပြန်လည်ရရှိနိုင်တယ်။15ရက်နေ့မှာတော့ရံများတယ်အပြိုင်များတယ်အခက်ခဲကြတဲ့ဟာတွတ်တက်မှုကိုရှာဖွေရမယ်။16ရက်နေ့အဲ့ဒီနေ့မှာထူးခြားတဲ့ပြောင်းလဲတဲ့တွတ်တက်မှုကံပွင့်ခြင်းလက်ပွင့်ခြင်းကိုကြုံမယ်။18ရက်နေ့ထူးခြားတဲ့လာပြည့်နေ့တစ်ခုဖြစ်ပြီးတော့အဲ့ဒီညနေ3:00ချိန်မှာဈီးညွန့်3ညွန့်အိမ်မှာရှိတဲ့ဘုရားရှင်မှာတင်ပြီးလောရဆူတောင်းရင်လတ်လာပါကိစ္စစီပါပြည့်ဝတတ်တယ်။ဆက်ရှိနေမှာလတ်ကျတဲ့နေ့ဖြစ်ပါတယ်။အဲ့ဒီမှာအမေသာစားသုံးခြင်းကိုရှောင်ပါ။ငွေချေးမြုပ်နှံမှုတွေကိုစတင်ခြင်းရှောင်ခြင်းပေးပါ။19ရက်နေ့ကအခေခဲကြားကထိုးပေါက်ပြီးတိုးတက်မယ်ရပဲခွေတွေပြန်လည်ရရှိနိုင်တယ်အဲ့ဒီမှာမတော်တဆထိခိုက်မှန်တွေကိုဂရုစိုက်ရမယ်အရှိတောင်ရက်ကိုသွားစရာနည်းရှိတတ်တယ်ညနေ3:00-4:00ခွဲကြားအသွာလာဂရုစိုက်ရမယ်
20 ရက်နေ့မှာမဖြစ်ဘူးထင်တဲ့ကိစ္စတွေကိုဖြစ်အောင်လုပ်နိုင်မယ်မစုံစည်းဘူးထင်တဲ့ကိစ္စတွေကိုစုံစည်းတွဲဆောင်လုပ်နိုင်တဲ့ကရှိတယ်ရတ္တနဲ့လုပ်တယ်ပြန်လဲစတင်နိုင်တယ်21ရက်နေ့မှာရန်တိုက်ခံနေတဲ့ထိတိုက်တွေ့မယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ပြီးမှအလို့ရှိရာကိစ္စတွေနေစီစဲအစီအပြေမယ်ဒီကာလအတော်တွင်ဇာတပတိနေ့ဗုဒ္ဓနေ့စနေနေ့မွေးတဲ့သူတွေနဲ့ပူးပေါင်းလုပ်တဲ့လူတွေမှာကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းများရရှိမယ်တင်းငွေတွေတင်းလာနေဝေးသူများကြောင့်စိတ်နှောင့်ရှစ်ဖြစ်တာတွေကြုံတတ်တယ်ခုံကိုငါးကနန်းတွေကျိုးပေးတယ်အစိမ်းရောင်ဖြူရောင်နုနေရောင်တို့ကိုသုံးဆွဲပြီးတော့အရာရာစင်ပြေခြင်းကံကိုဖန်တီးနိုင်ခြင်းရှိမယ်15ရက်နေ့ည9နိုင်ခွဲနဲ့10နိုင်33အတွင်းမှာအိမ်မှာရှိတဲ့ဖျားစင်မှာဖျောင်းတိုင်ဖြူရောင်တိုင်ထိုးပြီးတော့လိုရာဆန္ဒပြုပါအဲ့ဒါဒနာသိတိနဲ့ကဆန်းရှင်တဲ့အချိန်အဲ့ဒီအချိန်မှာဆူတောင်းရင်ဆူတောင်းပြည့်ပြီးတော့လပ်ဝင်ခြင်းကိုကြုံပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ15ရက်နေ့ကနေ21ရက်နေ့အတွင်းကာလဟာရန်တိုက်ခံနေကြတဲ့ဖြတ်သန်းပြီးဘဝတိုးတက်မှုကိုရှာဖွေရမယ်ဝေကြီးပေးယူကိစ္စအထူးပြုသတိရှိရမယ်သူတစ်ပါးပေါ်မှာအာမခန္ဓာတာဝန်ယူတာတွေကိုမလုပ်ရအောင်စေတနာဝေဒနာဖြစ်တတ်တဲ့လူယုံဒုက္ခဖြစ်တတ်တဲ့လူလိမ်ဒုက္ခတွေ့တတ်တဲ့ရန်နောက်ဆက်နဲ့ထိတဲ့ရင်ဆိုင်ပြီးမှအလိုရှိရာပြည့်စုံမယ်။တပါးသူပေါ်ယုံလည်သွင်းခြင်းအာနာလွန်ခြင်းများကြောင့်မိမိရဲ့စိတ်မှာစိတ်ပြက်စရာတွေအနှောက်ယှက်ဖြစ်စရာတွေဝင်လာတတ်တယ်။ကိုယ်ပဲယက်တီခြင်းနဲ့လောကန်ခြင်းတို့ရဲ့ကြိုးပမ်းမှုလမ်းကြောင်းကတော့ထူးထူးခြားခြားကောင်းတဲ့နေသားနဲ့တွေ့တတ်တဲ့ကံတွေဖြစ်ကိုဖြစ်တည်ပြောင်းနေတယ်။15ရက်နေ့မှာရန်များမယ်တိုက်ခတ်များမယ်အိန္ဒိယဒနာသိတိနဲ့ကဆန်းရှင်တဲ့နေ့ဖြစ်တယ်ည9နိုင်ခွဲနဲ့10နိုင်ခွဲကြားမှာပန်းဖြူတဝင့်တင်ပြီးလိုရာဆန္ဒပြုထားပါငွေကြေးကိစ္စတွေ16ရက်နေ့ကတော့ကောင်းသောနေသားနဲ့တွေ့တဲ့ကံပေါ်မယ်မိကောင်းဆွေကောင်းထောက်ကူရမယ်18ရက်နေ့မှာအဲ့ဒီနေ့ညနေ3နိုင်အချိန်မှာနေရှိမှာစံသုံးစုံကျဲပဲ့ပြီးလက်ပွင့်အောင်စီစဉ်ရင်ထူးခြားတဲ့ကံကောင်းခြင်းကိုရနိုင်တယ်အပြောင်းလဲတဲ့တွေ့တဲ့မှုကံတွေကောင်းတဲ့နေ့တစ်ခုဖြစ်တယ်လာပြည့်နေ့ပါကောင်းခြင်းကုသိုလ်ကိုလည်းလုပ်နိုင်တယ်ဆက်ရှိနေ့လာကျက်တဲ့နေ့ဖြစ်တယ်အဲ့ဒီမှာခြေလေးကြောင်းသားရှောင်လိုက်ပါဘာသာရေးကိစ္စတွေကိုကုသိုလ်ကောင်းမှုတွေလုပ်ရင်လုပ်သလောက်အဲ့ဒီမှာစာနာရှိသလောက်လုပ်ပြီးအကျိုးရှိအောင်ဖန်တီးနိုင်တယ်19ရက်နေ့ကမတော်တဆထိခိုက်မှန်တွေရောက်ယူဆရမယ့်နေ့တစ်ခုဖြစ်တယ်သွာလာနေ့တိုင်းအထူးပြုယူဆရမယ်အရှိတောင်ရက်ကအနေရည်ဖြစ်လာတတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲတွင်မှာသွာလာယူဆရမယ်20ရက်နေ့ကတော့ပေါ်ပေါက်တဲ့ခွေရည်သေးတွေကိုလက်တွေ့သုံးချပြီးဘဝတန်လန်းဖန်တီးနိုင်တယ်။21ရက်နေ့မှာရပိုင်ခွင့်တွေပြန်လဲတောင်းဆိုခြင်းခက်ခဲသောကိစ္စများပြန်လဲဆင်ပြေအောင်ဆောင်ရွက်နိုင်ခြင်းနဲ့ဘဝတိုးတက်ခြင်းကိုရရှိနိုင်တဲ့အနေအထားကြုံမယ်။ဇာတပတိနဲ့ဗုဒ္ဓနဲ့တောက်ချံနဲ့မွေးသူတွေနဲ့တွဲပြီးလှုပ်တဲ့လှုပ်တွေအဆင်ပြေမယ်။အင်္ဂါနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်။တနင်္ဂနွေနေ့မွေးသူများကြောင့်လုံငန်းနှောင့်နှေးချမ်းသာခြင်းတွေရှိမယ်။ငါခုန်ကိုကနန်းနေကျိုးပေးပါတယ်အစင်းရောင်ပြာရောင်နိုးနေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ချင်းပြုနိုင်ပါတယ်ကောင်းခြင်းကံများရစေရန်အိမ်မှာရှိနေတဲ့ကော်ဘူးကော်ခွက်အဟောင်းတွေရှာဖွေဆွံ့ပြလိုက်ပါကျေးဇူးတင်ပါတယ်ဗုဒ္ဓနေမွေးသူအားလုံးမင်္ဂလာပါ2024ခုစက်တင်ဘာလ15ရက်နေ့ကနေ21ရက်နေ့တော်တွင်မှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်။လမ်းကြောင်းသစ်နဲ့တိုးတက်မှုသစ်တွေပေါ်မယ်။ကောင်းသောကံခွင့်ရသစ်နဲ့ဘဝတလန်းသစ်တွေကိုရရှိကြိုးပမ်းနိုင်မယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်ကကျင်းရဲ့မှန်ကန်သောဖြစ်ရတဲ့အကျိုးဆက်ကိုရရှိနိုင်မယ်။ဥတည်ချက်သစ်နဲ့ဆောင်ရွက်မှုတွေအစီအပြေမယ်။အိမ်ကိစ္စ၊နေရာထိုင်ခင်းကိစ္စ၊စီးပွားရေးရာကိစ္စဖျားဖျားတိုးတက်မယ်။တစ်ချိန်တစ်ခါမှမလုပ်ဘူးတဲ့ကိစ္စတွေကိုဖြစ်မှဖြစ်ပါမလားတွေးပြီးတွတ်ဆုံမနေနဲ့။ရဲ့တင်းရှိတို့လို့လိုက်ရင်အထူးကောင်းသောအကျိုးဆက်တွေရလာမယ်။အားရနေရာကိုတွေ့ကောင်းတဲ့ရက်ပဲ။အဲ့ဒီည9:40နဲ့10:33တွေ့မှာအေးပါရှိတဲ့ဖျားစင်မှာမိထွန်းပြောင်းနေလေးထွန်းလိုရာဆန္ဒပြုစီးပွားရေးအတွက်စူတောင်းဒနာသိတိနဲ့ကစမ်းရှင်နဲ့လက်ပွင့်နဲ့ကံပွင့်စေလိမ့်မယ်။
16ရက်နေ့မှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းနဲ့ကောင်းတဲ့ရဝင်းနဲ့ဆက်သွယ်ပြီးလုပ်တဲ့လုပ်တွေချိုးဖိနေမယ်။18ရက်နေ့လာပြင်းနေ့ကုသိုလ်ကောင်းမှုပြုပါကောင်းခြင်းကံတွေလည်းရှိတယ်။အဲ့ဒီညနေ3နိုင်အချိန်မှာအရှိတောင်ရက်ကိုမျက်နှာမူပြီးတော့စံတဆုပ်မြေမှာကျဲပဲ့ပြီးလက်ဝင်စေတဲ့ကံကိုရယူလိုက်ပါထူးထူးခြားခြားကံကောင်းသွားနိုင်တယ်။18ရက်နေ့လာကြတဲ့နေ့ဖြစ်တယ်တသက်လို့စားသုံးလိုက်ပါကုသိုလ်ကောင်းမှုပြုပါအဲ့ဒီနေ့မှာပစ္စည်းဝယ်ခြင်းလောင်ခြင်းမပြုပါနဲ့19ရက်နေ့မှာကောင်းခြင်းကံနဲ့တိုးတက်ခြင်းကံဖွင့်တယ်ဝေဝင်မယ်ရန်တိုက်ခံတယ်လည်းရှင်ပြီးလုပ်ရမယ်အသွားလာကျူးဆန်းရမယ်အရှိတောင်ရက်ကုန်တီသွားစရာရှိတတ်တယ်ညနေ3နာရီနဲ့4နာရီခွဲအတွင်းသွားလာသတိထားပါ20ရက်နေ့မှာတော့ထူးခြားတဲ့ကံပြောင်းလဲတဲ့အောင်မြင်မှုလမ်းကြောင်းတွေကိုဖန်တီးခြင်းကိုရမယ်။21ရက်နေ့ဝေကြီးကိစ္စလုံငန်းကိစ္စဂျန်စီရေးရဖျားဖျားကောင်းစွာတိုးတက်ခြင်းကိုကြုံနိုင်တဲ့ရဝေးရကောင်းသောသတင်းစကားကိုကြုံမယ်။တနင်္လာနေ့ငါနေ့ဗုဒ္ဓနေ့ဝေသူတွေကောင်းကျိုးပေးမယ်။တနင်္ဂနွေနေ့စနေနေ့ဝေသူတွေဒုက္ခပေးတတ်တယ်။တက်ငါကိုယ်ကနန်းတွေချိုးပေးတယ်။အဝါရောင်လေးမောင်ရောင်နှုတ်တဲ့ရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေကိုဆောင်ရွက်အောင်မြင်မှုကိုရယူနိုင်တယ်။အဝါရောင်ပန်းပွင့်ဖျားကတ်လူပြီးလိုရာဆူတော်မှာဆူတော်ပြည့်လိမ့်မယ်ကျေးဇူးတင်ပါတယ်ကြာသာပတင်းနေဘွေးသူအားလုံးမင်္ဂလာပါ2024 September 15ရက်နေ့27ရက်နေ့အတော်တွင်မှာငွေကြေးလက်ဖွင့်ခြင်းစီးပွားကံပွင့်ခြင်းတွေရှိတယ်အလုပ်တိုးတက်မယ်အခက်အခဲဖြေရှင်းနိုင်မယ်အညာဆိုးကာလအနေလွတ်မြောက်တယ်ကြာညာနေတဲ့ရပဲခွင့်တွေပြန်ရမယ်ခက်ခဲတဲ့ကိစ္စတွေပြေလည်အောင်ဖြေရှင်းနိုင်မယ်။ကာလတကြာဆိုင်ငံ့ထားတဲ့လုပ်တွေပြန်လည်စတင်နိုင်တယ်။အလုပ်မရှိသူလှုပ်ရှားရွေးလုပ်ရမယ်။လုပ်ငန်းရှိသူတွေမှာရှင်းဆွဲနေတာနဲ့ပိုတက်အောင်လုပ်ကင်နိုင်မယ်။ငွေကြေးရည်ရည်ပြောင်းနိုင်မှုရဲ့ကောင်းသောအကျိုးဆက်ကိုရရှိနိုင်မယ်။၅ရက်နေ့ကအလုံးစုံကောင်းတဲ့နေ့တစ်ခုဖြစ်တဲ့အရာအစဉ်ဖြစ်မယ်။16ရက်နေ့မှာအဆုံးသတ်ခံပြီးမှပြဿနာတွေဖြစ်တတ်တာစကားမတည်သူတွေနဲ့တွေ့တာကြုံမယ်။စက္ကန့်ရည်နေရလာပြည်နေဖြစ်တယ်အဲ့ဒီမှာလဲကောင်းသောကံဖွင့်မယ်ငွေကြေးကိစ္စဆောင်ရွက်မှုအစဉ်ပြေမယ်ညနေ3နာရီချိန်မှာအရှိတောင်ရက်ကိုမျက်နှာမူပြီးတော့လက်ခုပ်3ချက်တီးကငွေကြေးလက်ဝင်မှုစူတောင်းမှာတကယ်ကိုစရောပြည့်နေတယ်16ရက်နေ့အဲ့ဒီကလက်ချက်တဲ့နေ့အဲ့ဒီညအချိန်မှာဖျောင်းနိုင်တဲ့တိုင်ထိုးပြီးတော့ကုသိုလ်ကောင်းမှုရွှေလိုက်ပါ19ရက်နေ့မှာစီပွားကံလုံငန်းကံတွေတက်တယ်ရန်တိုက်ခံနေတဲ့ရှင်ပြီးလောက်ရမယ်အခက်အခဲကြောပြီးအစဉ်ပြေလိမ့်မယ်မတော်တဆညေတို့ကျူးဆိုင်ရမယ်အရှိတောင်ရက်ကုန်တည်သွားစဉ်အနည်းရှိတတ်တယ်ညနေ3နာရီနဲ့4နာရီခွဲကြာသတိထားရမယ်20ရက်နေ့မှာထူးခြားတဲ့ပြောင်းလဲမှုနဲ့တိုးတက်မှုတွေရှိမယ်အပြိုင်ဆိုင်ကိစ္စတွေအစဉ်ပြေမယ်တက်လာရရှိမယ်21ရက်နေ့မှာရန်များမယ်မနာလိုသူတွေများမယ်စကားပြတဲ့သူတွေဂရိပြတဲ့သူတွေ ਨੇ တွေ့တတ်တယ်စိတ်ရှိသီးခံပြီးရာရာလုပ်ရပါလိမ့်မယ်ကြာသာပတိနေဗုဒ္ဓနေငါနေဝိသူတွေ ਨੇ ပူပေါင်းတဲ့လူတရားကိုအတွက်ကောင်းသောကျိုးချေစုကိုရရှိမယ်တနင်္လာနေ့သောကြာနေဝိသူတွေကိုဒုက္ခပေးတတ်တယ်ရှစ်ခုံကိုကနံအကျိုးပေးပါလေအပြာချင်းရောင်မိကိုရောင်နဲ့ပြောင်နေဝိပီလိုရှိရာကိစ္စဆောင်ရွက်ပါသွားလာစဉ်တွေ့တဲ့အလူခံပုဂ္ဂိုလ်တို့ကိုအလူဒါနပြုပေးပါကျေးဇူးတင်ပါတယ်။စောက်ကြနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ15ရက်ကနေ27ရက်နေ့အတော်တွင်မှာရပိုင်ခွင့်တွေလက်ဝဲပြန်ရမယ်။အခက်အခဲအားလုံးကိုပြည်လည်အောင်ဖြေရှင်းပြီးတော့လိုရာဆန္ဒရည်မှန်းချက်တွေကိုရှေ့တိုးလုပ်ရကောင်းသောနေထိုင်နဲ့တိုးတက်တဲ့ကံတွေပေါ်ပါမယ်။ဝေးကြီးကိစ္စတွေပြောဆိုလို့လည်းထူးကောင်းတဲ့ကံကြမ္မာတွေရှိပါမယ်။ဒီနေ့မှာရန်အလုံးနဲ့ရှင်ပြီးလိုရာပြည့်စုံသွားမယ်ရပိုင်ခွင့်ပြန်ရမယ်16ရက်နေ့မှာထူးထူးခြားခြားကောင်းခြင်းကံနဲ့တိုးတက်ခြင်းကိုကြုံမယ်18ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းနဲ့အခက်အခဲဖြစ်ရှင်းနိုင်ခြင်းရှိမယ်လာပြည့်နေ့ဖြစ်ပါတယ်အဲ့ဒီညနေ3နာရီချိန်မှာနေ့စီနေ့ဖျားတည်ပြီးလိုရာဆူတောင်းမှာလက်ပွင့်ပါနိုင်မယ်18ရက်နေ့ကတော့လက်ချက်တဲ့နေ့ဖြစ်တယ်အရာရာသတိနဲ့ရှင်ပြီးလုပ်ရမယ်ငွေချေးရည်ရည်မြောက်နေမှုတွေမစတင်ရဘူးဆောင်ရွက်ခြင်းရာသတိရှိရမယ်။ပန်းဖြူတပွေဖျားတဲ့မှာ19ရက်နေ့မှာ
အခက်ခဲချမ်းမှတိုးတက်မယ်ခီးကိစ္စအစဉ်ပြေမယ်လူမျိုးကွဲအကျိုးပေးမယ်ဥတ္တရာလမ်းကြောင်းတွေမှာအခက်ခဲအလုံးကိုဖြေရှင်းပြီးတိုးတက်သွားနိုင်မယ်အရှိတောင်ရက်ကိုဥတည်သွားစဉ်တော့သတိထားရမယ်မတော်တဆနေဖြစ်တတ်တဲ့ညနေ3နိုင်နဲ့4နိုင်ခွဲကြာအသွားလာကြည့်ဆက်ရမယ်20ရက်နေ့မှာဝေးကြီးကန္တာလုပ်ငန်းကန္တာတွေမှာကိုပြောသမျှလုပ်သမျှထွန်းပေါက်မယ်21ရက်နေ့ကတော့အရာရာသတိနဲ့ရှင်းပြီးလုပ်ရမယ်သူတစ်ပါးကြောင့်ကိုရည်ရွယ်ချက်နောက်နေ့ကတိကောင်ဖြစ်ခြင်းတွေရှိတတ်တယ်။တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့ကြာသာပတင်းနေ့မွေးသူများကြောင့်စိတ်နှောက်ရှက်တိုက်ခန့်လေးတွေရှိတတ်တယ်။နှစ်ခုကိုကနံကျိုးပေးတယ်အဖြူစိတ်မိကိုရောင်တော်ကိုသောပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါ။သွားလာစဉ်လမ်းမှတွေ့တဲ့အတူကပုဂ္ဂိုလ်တို့ကိုလူတန်းချင်းပြုပါ။ကျေးဇူးတင်ပါတယ်။စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာ15ရက်ကနေ27ရက်နေ့တော်တွင်မှာတော့အပြိုင်ဆိုင်အားလုံးကိုကြော်ပြီးအခက်ခဲအားလုံးကိုကြော်နွားပြီးထူးခြားတဲ့တိုးတက်မှုတွေကိုဖန်တီးရရှိမယ့်ကာလဖြစ်တယ်သူတစ်ပါးနဲ့တာမြင့်အောင်လုပ်နိုင်တဲ့ရည်သွေးတွေရှိနေမယ်စုပေါင်းလုပ်ငန်းကြိုးပမ်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်အပြိုင်ဆိုင်နေကြတဲ့မှာကိုကသူတစ်ပါးနဲ့တာနိုင်တဲ့ရည်သွေးနဲ့ထူးခြားတဲ့အကြောင်းအရာတွေရှိမယ်ဝေဝင်းနဲ့ဘလောက်ဝေဝင်းစုလို့မရအောင်ပြန်ကုန်းသွားတတ်တယ်။ဒါပေမဲ့ဒီအချိန်မှာလို့သမျှတော့အချိုးရှိတဲ့အကြောင်းအရာတွေကြီးပဲဖြစ်နေမယ်။ကိုရဲကိုယ်တာတဲ့သူတစ်ပါးကိစ္စတွေလည်းဦးစားပေးနေရလိမ့်မယ်။အခက်အခဲတွေကိုတော့ဖြေရှင်းနိုင်။ငားရည်တွေကတော့ရာအလုံးကိုဖြေရှင်းပြီးကောင်းသောတိုးတက်မှုနဲ့ကံကြမ္မာကောင်းခြင်းကိုရ။16ရက်နေ့အညံ့ကာလဖြစ်တဲ့ခရီးပြတဲ့သူတွေတွေ့မယ်။ရန်တိုက်ခန့်နေတဲ့ထိတ်တိုက်တွေ့။16ရက်နေ့လာပြင်းနေတဲ့အင်္ဂါနေ့နဲ့တိုက်ဆိုင်တဲ့အဲ့ဒီညနေ3နာရီချိန်မှာတန်လိုက်တုံးတုံးကိုတစ်ဖက်ကိုရွှေအောင်ကတ်နောက်တစ်ဖက်ကိုငွေအောင်ကတ်ပြီးပိုက်ဆိုင်တဲ့ထဲဆောင်မှာလက်ဖွင့်ခြင်းကိုကျော်မယ်။ဆက်ရှိရနေ့လက်ချက်တဲ့အဲ့ဒီမှာပစ္စည်းငွေချေးဝယ်ယူမြှုပ်နှံခြင်းတွေတားသမျှသတိရှိရမယ်။ညချိန်ရောက်တဲ့အခါမှာတော့ဖျောင်းတဲ့အဖြူလေးထိုးပြီးတော့ကုသိုလ်ကောင်းမှုပြုလိုက်ပါ။19ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းရှိတဲ့ရက်ဝင်းနဲ့ဆက်ဆက်တာအကျိုးပေးတယ်။အရှိတောင်ရက်ကိုတည်သွားစင်တော့အနည်းရှိတတ်တာပေါ့။ညနေ3နိုင်နဲ့4နိုင်ခွဲကြမှာအသွာလာကျူဆက်။20ရက်နေ့မှာမထင်မှတ်ပဲငွေဝင်မယ်။အခက်ခဲတွေကြာဖြစ်ရှင်းပြီးတိုးတက်သွားမယ်။21ရက်နေ့မှာစီစဉ်နာနဲ့လက်တွေကုန်ကွာတယ်။တပားသူကြောင့်ခုရွယ်ချက်တွေလည်းပြန်ရွယ်မယ်။သူတပားကြောင့်ကိုယ့်ရဲ့စန္ဒရည်မှန်းချက်တွေကိုချိုးနေရတဲ့ကာလသူတို့ဦးစားပေးနေရတဲ့နေ့တခုဖြစ်သွားမယ်တနင်္လာနေ့တောက်ကြံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေဘုထုမွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တယ်လေးခုံကိုကနိုင်နေ့ကျိုးပေးတယ်အညိုရောင်ပြာရောင်နုံးနေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ရင်ဆောင်ရွက်သလောက်ထွန်းပေါက်အောင်မြင်မှုနဲ့တိုးတက်မှုတွေကိုရရှိပါလိမ့်မယ်ကျေးဇူးတင်ပါတယ်